သမအလုံးမင်္ဂလာပါရှင်မြန်မာကုတ်ချန်နယ်မိုးလီဝတ္တနှင့်ဇလဗေဒညင်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့နေ့စဉ်မိုးလီဝတ္တသတင်းတွေကိုသတင်းလွှင့်တဆင့်မျှဝေပေးရမယ့်ချိန်ကိုကြာရောက်လို့လာပြန်ပါပြီ2023ခုနှစ်ဩဂတ်လ9ရက်နေ့မနက်ပိုင်းမိုးလီဝတ္တအခြေအနေရိယာဘင်္ဂလားပင်လယ်အော်အခြေအနေကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေးအားကောင်းရာမှာအားလုံးကောင်းနေပါတယ်ယနေ့ညနေထိခန့်မှန်းချက်အရကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျဲကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာနှံ့ပြမိုးထစ်ချုံရပြီးရခိုင်ပြည်နယ်မှာဒေသလိုက်နဲ့ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ရွေမိုးကြီးနိုင်ပါတယ်ရွာရံရနှုံးပြည့်ဖြစ်ပါရဲ့ရှင်မြမပင်လယ်ပြင်မြမကင်းရင်တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခမိုးသက်လေးပြင်းများကြောက်ရွံ့ဝေးလိုင်းကြီးနိုင်ပါတယ်မိုးသက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိုင်လေမိုင်40ထိတိုက်ခိုက်နိုင်ပြီးလိုင်းမြမမြမကင်းရင်တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ12ပေခန့်ရှိပါတယ်နောက်နှစ်ရက်အတွက်ခန့်မှန်းချက်ရာမုတ်တုံလေးအားတင်းတင်းရှိပြီးနေပြည်တော်နဲ့နီးထွက်တွေယနေ့ညနေထိခံမှန်းချက်ရာမိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာကရွာရံရံနှုံးပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်နီးထွက်တွေယနေ့ညနေထိခံမှန်းချက်ရာမိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာပြီးရွာရံရံနှုံးပြည့်ဖြစ်ပါတယ်ရှင်။မန္တလေးမြို့နယ်နီးထွက်တွေယနေ့ညနေထိခံမှန်းချက်ရာနေရာကွက်ကြားမိုးထစ်ချုံရွာပြီးရွာရံရံနှုံးပြည့်ဖြစ်ပါတယ်။ဩဂတ်လ10ရက်နေ့နဲ့9ရက်နေ့တွေမှာအနောက်တောင်မုတ်တုံလေးအားကောင်းနေဆဲဖြစ်ပြီးလာမယ့်82နာရီအတွင်းမှ120နာရီအတွင်းမိုးများနိုင်တဲ့ဒေသတွေကိုဆက်လက်တင်ဆက်ပါမယ်။ဩဂတ်လ10ရက်17ရက်တွင်မှအားနည်းငယ်ပြန်လျော့ကြကဩဂတ်လ12ရက်နေ့မှအားပြန်ကားလောင်းနေမှာဖြစ်ကြောင်းချိုတင်ခမန်းချက်တွေရာတွေ့ရပါတယ်။ဒီအတွက်ကြောင့်82နာရီ3ရက်တွင်ဩဂတ်လ10ရက်မနက်2နာရီခွဲမှဩဂတ်လ17ရက်မနက်2နာရီခွဲကာလအတွင်းရခိုင်ကင်းရင်းတခြားကရင်ပြည်နယ်မွန်ပြည်နယ်ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းပဲခူးတိုင်းစတောင်းမြဝန်းတခြားဒေသတွေမှာမိုးသည်ထန်နိုင်ပြီးကြံပြည်နယ်နဲ့တိုင်းပြည်မှာတော့နေရာနှံ့ပြားမိုးတင့်တင့်ရွာသွန်းနိုင်ပါတယ်။မိုးလွန်သေးထံမဲ့တတိပေးချက်တွေထုတ်ပြန်ထားတဲ့ဒေသတွေကတော့ရခိုင်ပြည်နယ်ကလတ္တံမြစ်တခြားမင်းပြမြောက်ဦးနဲ့ကြောက်တော်မြို့နယ်တွေမှာတော့လာမယ့်82နာရီအတွင်းမိုးလွန်သေးထံနိုင်ကြောင်းတွေ့ရပါတယ်။လာမယ့်3ရက်မှ5ရက်အတွင်းဒီအခြေအနေတွေဟာဆက်လက်တည်ရှိနေအောင်မှာဖြစ်ပါရဲ့ရှင်။ယခုမုတ်တုံလေးဟာအတော်အကောက်နေပြီးဩဂတ်လ10ရက်နဲ့17ရက်လောက်ကြာရင်တော့အနည်းငယ်ကျော့နေသွားနိုင်မယ်ဆိုပေမဲ့အားလုံးကောင်းနေတဲ့အစဉ်ကနေအားကောင်းစနကိုပဲလျှော့ကြတာရှိပါတယ်။လေတုဆိုတိုင်းစားနဲ့ပင်လယ်မှာရေကိုးရေငွေတွေဟာတိမ်တွေလည်းများနေပြီးမိုးကတော့ဆက်လက်တည်ရှိနေကရေကြီးရေရှမ်းဖြစ်နိုင်တဲ့ဒေသတွေအတွက်ဆက်လက်တည်ပေးချက်တွေကိုလည်းထုတ်ပြန်ထားပါသေးတယ်ရှင်။ပရိသတ်များရှင်ဆက်လက်ပြီးလာမယ့်လေကြီးရေရှမ်းဖြစ်မဲ့ဒေသတွေမှာလာမယ့်ရက်တွေတွင်မိုးလျှော့သွားနိုင်စရာမရှိသေးပေရေကြီးရေရှမ်းသက်ရှိနေမဲ့ဒေသတွေရာရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့ဒေသချို့မှာမိုးသည်ထန်စွာရွာသွန်းမှုတောင်ကြားရေကျဆင်းမှုတွေကြောင့်ရေကြီးရေရှမ်းမှုသစ်ပင်ပြိုလဲမှုတွေဆက်လက်ဖြစ်ပေါ်နိုင်ပြီးမိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဩဂတ်လ10ရက်မွန်လွဲပိုင်းချိန်ထုတ်ပြန်ချက်တွေရာဆိုရင်စတောင်းပင်တန်လွင်မြင့်တောင်ရင်မြင့်ဘီလင်းမြင့်နဲ့လေးမျိုးမြင့်တို့ရဲ့စိုးရိမ်ရေမှန်းထက်ကိုရောက်ရှိနေတဲ့အတွက်မထောင်မျိုးဖအံမျိုးနဲ့မြောက်ရီမျိုးနဲ့ဘီလင်းမျိုးနဲ့မြောက်ဦးမျိုးနဲ့တွေတွင်ရှိမြစ်ကမ်းနီး၌မြင်းနှိမ်ပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြပါရဲ့အကြံပြုပါတယ်လို့သတိပေးလိုက်ပါတယ်ရှင်ဒီလိုမြေရဲ့ကြီးနေမှုတွေနဲ့ပတ်သက်လို့လက်ရှိမှာဒီရေကျနေတဲ့အနေအထားဖြစ်တဲ့အတွက်မိုးသက်ထန်စွာရွာသွန်းမှုရှိတာကြောင့်ဖြစ်လာတဲ့တက်ရောက်မှုတွေဟာအစိုးဆုံးအနေအထားကိုတက်ရောက်နိုင်သေးပေဒီရေမြင့်တက်မဲ့ကာလဩဂတ်လ16 17 18ရဲ့ရေထရက်တွေမှာတော့မိုးဆက်များနေမယ်ဆိုရင်ကမ်းနားနီးတဲ့ဒေသတွေမှာခြေနေတွေဟာပိုပြီးစိုးရိမ်ပွေရှိလာမှာပါလက်ရှိမိုးလေဝသဖြစ်စဉ်ခြေနေလာမယ့်ရက်ဒေသတွင်မိုးများမိုးနှင်းနိုင်တဲ့ဒေသအခြေအနေတွေနဲ့ပတ်သက်ပြီးဆက်လက်တင်ဆက်ရမယ်ဆိုရင်လက်ရှိဖြစ်နေတဲ့အနေအထားကပစိဖိတ်နောက်မြောက်ဘက်ကမုန်တိုင်းကဩဂတ်လ10ရက်ဝင်းကျင်ကျရင်ကိုရီးယားကျွန်းဆွယ်ကုန်းတွင်းကိုဝင်ရောက်မယ်ဆိုတော့ကျမတို့နိုင်ငံပေါ်တက်ရောက်မှုရှိတဲ့ပင်လယ်တွေမှာဖြစ်တဲ့မုန်တိုင်းတွေဟာကုန်းတွင်းဝင်ချိန်နဲ့မိုးများတက်ပါတယ်နောက်တစ်ခုကတော့အယ်နီညိုရဲ့အစပြုတဲ့အချိန်ကအရှိလေးစီးကြောင်းအားကောင်းနေပြီး
ဒီလိုကြာသည့်ဥရုတွေဟာအယ်နီညိုအကျိုးကာလဖြစ်နေတဲ့အနေအထားအိန္ဒိယနိုင်ငံမြောက်ပိုင်းကုန်းတွင်းလေပြင်းနဲ့ရံဝင်တစ်ခုပြီးတစ်ခုဖြစ်နေတဲ့အတွက်မိုးရွာရေးကြီးဖြစ်နေတဲ့အနေအထားတွေဟာကျမတို့နိုင်ငံထဲမှာပါလာပြီးမိုးတအားများနိုင်တဲ့အနေအထားမျိုးတွေဖြစ်ပေါ်နေတာဖြစ်ပါတယ်။မုတ်တုံတွေဟာအတော်ကောင်းအားကောင်းနေပြီးအောက်ကက်စလ၁၀ရက်နဲ့၁၁ရက်လောက်မှဆိုရင်အနည်းငယ်ညော့နေနိုင်နေဆိုပေမဲ့အားလုံးကောင်းစင်ကနေအားကောင်းစင်လောက်ပဲညော့နေသွားတာပါ။လေထုဆိုတိုင်းစားနဲ့ပင်လယ်မှာရေကိုးရေငုပ်တွေဟာဆက်လက်များနေပြီးတိတ်နေလဲများနေပါတယ်မိုးကတော့ဆက်လက်များနေအောင်ပါပါရှင်ဘင်္ဂလားပင်လယ်အော်တစ်ခုလုံးမှာလဲတိတ်နေဖုံးနေပြီးတိတ်နေနေနဲ့တိတ်မြင့်တွေဟာတနိုင်ငံလုံးမှာလောလောဆယ်တိတ်နေဖုံးတွေတွေနေထားရှိပါတယ်နောက်၃ရက်တွင်မိုးမြမိုးနှဲနိုင်တဲ့ဒေသတွေကိုဆက်လက်တင်ဆက်ရမယ်ဆိုရင်မိုးနှဲဆုံးရွာနိုင်တဲ့ဒေသတွေကတော့စကိုင်းတိုင်းမုံရွာပုတလင်းခင်ဦးအရာတော်ရွှေဘိုဝက်လက်ရွှေဘိုဒေသကတော့ကွက်ပြီးမိုးများနိုင်တဲ့ဒေသတွေအနည်းငယ်ရှိပါတယ်မိုးအသေးထန်ဆုံးမဟုတ်တော့လဲမိုးများနိုင်တဲ့ဒေသတွေကတော့ချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းအထက်ဖို့ပြပါမိုးနှဲနိုင်တဲ့ဒေသများမှာလို့ရေကြံဒေသအားလုံးဟာမန္တလေးတိုင်းနေပြည်တော်ပဲခူးတိုင်းအနောက်ချမ်းရန်ကုန်တိုင်းတနင်္လာရီတိုင်းလက်မိုင်းမှာကော့တောင်တိရှမ်းပြည်နယ်တောင်ပိုင်းရှမ်းပြည်နယ်ရှေ့ပိုင်းနဲ့ကယားပြည်နယ်ပါမိုးလွန်များပြီးသဲထန်စွာရွာသွန်းနိုင်တဲ့ဒေသတွေကတော့ရခိုင်ကင်းရင်းတစ်လျှောက်လုံးနဲ့ကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းအနောက်ချမ်းစတောင်းမြဝန်းတစ်လျှောက်ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းဖြစ်ပြီးရှေ့လာမဲ့ရက်များတွင်ခန့်မှန်းသုံးသပ်ချက်တွေအရရေကြီးရေလျှံဖြစ်နေတဲ့ဒေသတွေအကုန်လုံးနောက်၃ရက်အတွင်းဆိုမိုးလျှော့သွားစရာမရှိသေးပါဘူး။၃ရက်ကျော်သွားရင်လည်းမလျော့သွားနိုင်သေးပဲ။အဲ့ဒီနေရာတွေကတော့ပကိုးတိုင်းတစ်ခုလုံးမှာမိုးဆက်လက်များနေပြီးမုတ်တုံအားကတော့ဩဂတ်စ်လ18ရက်လောက်ထိကိုဆက်လက်အားကောင်းနေဦးမှာဖြစ်ပါရဲ့ရှင်။ယနေ့တင်ဆက်ပေးခဲ့တဲ့ကြောင်းရာကိုပြီးဆုံးသည့်ဒီချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဦးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရဲ့ရှင်။ပရိသတ်များအားလုံးပဲသာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။